Okay ဒီနေ့စဉ်သုံးစကားလုံးတွေဖြစ်တဲ့ daily words တွေကိုလေ့လာကြမယ် buy ဝယ်သည် sell ရောင်းသည် pay ပေးချေသည် order မှာသည် wait စောင့်သည် ask မေးသည် answer ဖြေသည် help ကူညီသည် open ဖွင့်သည် close ပိတ်သည် come လာသည် go သွားသည် sit ထိုင်သည် stand ရပ်သည် walk လမ်းလျှောက်သည် run ပြေးသည် stop ရပ်ပါ start စတင်သည် bring ယူလာသည် take ယူသွားသည် cheap ဈေးချိုသည် expenses ဈေးကြီးသည် near အနီး far အဝေး early စောသည် late နောက်ကျသည် clean တန်ရှင်းသော dirty ညစ်ပတ်သော right ညာမှန်သည် left ဘယ် If you want to learn new word follow my page